ဟိုအတီအမ်ပီပီရိုက်တာပါ live again ဆိုတဲ့ချင်းပေါ့နော်ဟိုအဲ့တည်းမှာတစ်ခါမှမတယောက်ဆောင်မလုပ်ဘူးတဲ့ဟို zombie ပုံစံလေးတယောက်ဆောင်ထားပါတယ်zombie ပုံစံတစ်ခါမှမလုပ်ဘူးတော့လမ်းလျှောက်ပုံကအစာပြီးတော့ make up ကအကုန်လုံးပြောင်းထားဆိုတော့ပေါ့နော်အဲ့ဒါလေးကတော့မှတ်တရလေးပါဟုတ်ဟုတ် zombie ကလေဟိုလိုမျိုးအရင်အစ်စလီကွန်တွေပါရမှာပါ哦ဆေးလေးနဲ့ပဲချေတော့ဟိုသုံးပြည့်ဆေးရလဲကောင်းတယ်ဟိုမျက်ကပ်မှန်ပဲတက်ရအောင်ဆိုအဲ့လောက်အများကြီးတော့မရှိခဲ့ပါဘူးဟုတ်ပြောတော့ဒါမှအိတ်ခန်းထဲမှာတော့ဟိုရိုးရိုးအိတ်ကြီးဝင်နေလဲပါတယ်ပေါ့နော်ဇွန်ဘီတဝက်ဟိုရိုးရိုးကောင်လေးတယောက်နေနေဆိုတော့ဖတ်မိမယ်လို့ထင်ပါတယ်တော့ဟုတ်အဒီနေ့ထဲမှာတော့ရုပ်ရှင်ရောရိတ်သားဖို့ရှိပါတယ်ဒါမှအတိအကျ confirm ဖြစ်သေးရပါအမ်ကိုကိုအခုလက်ရှိရတော့နည်းနည်းအရင်အများကြီး experience မရှိသေးတော့ပေါ့နော်ပိုးပေါ်ပါပါ character မျိုးပေါ့နော်လိုက်မယ်လို့ထင်ပါတယ်ရှင်ရထွက်လာလို့ရှင်လေဒီညမှာတော့ဘလိုလေးလုံးလိုက်ပိုကောင်းမယ်အဲ့လိုမျိုးအမြဲတော့အကြံဉာဏ်ပေးဖြစ်ပါတယ်အခါသားချက်ကပြောပါညမဟိုပေါ့နော်ပို့ပြီးတော့လည်းတည်ထားမိကြပို့ပြီးတော့လည်းချက်ပေးကြပါတယ်ဟုတ်ကဲ့အညမဒီအတီကွာတီရဲ့ဟိုပေါ့နော် live again အဖြစ်လေးထွက်အပ်ပေးကြပါလို့ဒီနေ့ထက်မှလည်းအသက်တွေလောက်သွားဖို့ရှိရတော့အပ်ပေးကြပါလို့ပြောချင်ပါတယ်